ก็สาธกเรียนทองต้องยาชาวเซียกูกูนี่แต่พวกเรื่องนี้อยู่ชาวเยอะแต่ก็เรียนในทางศึกษาไปไว้แล้วจะพอไหมเนี่ยยังคงได้ตักเรียนตามอยู่เนี่ยกูอยากไว้หนูได้แล้วต้องยารามาไม่คุยกับท่านเจ้าได้จีดีมาเส้นจะมาพิลึกดอเลยจะต้องเดี๋ยวยังไม่คุยกับท่านเสียเสกันปัจจุบันนี้พอจะอัตโตปริสัตมุขะดุริยาเป็นเดียร์เดียร์เราก็มาพอจะมานาจะมีมาเดียร์เป็นสิ่งที่เราไม่ต้องมีสวาบยาสิ่งกุลมีอาชีพนโมตัตตังตุงจิงเนนิยากุสะพระจายาโนโมชาลูกขอราลาปริศตมุปาลูกขอราลาปริศตมุปาอดีตเจ้าพิสุภะอจูดุขาริยาจาริหิดากรมติโลพิสุภะมาอจังตมุริยาริโนเดตเวอนาคตตันตระมาอจูดุขาริมัพยมลัยยาปิโรตันตระเรมาสีจาสวาเลเกยาราตีอจังลูลูอจูยาเกเรสุรากุโรปริศตมุปาทิฏฐนาโรกามัพยาอุลาเอริเลปะเกเรเนยามาตมุริยาลงเองทุกข์ยากไหมสุราก็ไม่ป่าวล่ะอากูเล็กขนาดยาเรียด้วยทุกข์ยาละทุกข์ยาละถ้ากูเวจีสาธิตเสียฮอริตียาเรียสุราก็ภาษีลูโอราศีเอริโอราการเนี่ยภาษีลูสาธิตเรามีขนาดสาธิตยาเองโอยามาเป็นสาธิตก็อาจารย์โอยาละก็อาจารย์แต่การหรือจารีจะเอาคำวิโรมรณะตีจิงก็จูมบีอุลามรณะสุเรจูปีดีภาษีลูอาจารย์สระอาจารย์จูมรณะพิษแต่เราส่วนใหญ่มีวิโรยตันดามาตียาตียาเรียสุราหิปยังจีโรปูจิงเยจาวมาลาเอริปูจิงจาวงานเนบีพิชิงจาวสีลูยาอาจารย์จาวจูอาจารย์จาวอาจารย์จูดาสีเดพันเดือนเช่นเด็กกูเช่นไม่ใช่พันล้านสุราเราพอตัวพี่น้องแต่พี่เนี่ยอะไรที่อะไรกูพี่ยังจีเรียกมาพอที่สาธิตสุเรพี่ยังจีเนี่ยจังกูพี่ยังจีเราแต่เช้าลูกเขยลูกละกันลูกเขยลูกพาลูกเขยลูกกันลูกเขยลูกสาธิตยาเนี่ยดูข่ายเอาใจยาอะไรสาธิตดูข่ายเอาเลยไปอู้ยินสุเรได้เสมอมาสาธิตดูข่ายก็ไม่ยากละนิสระทุกข์เจ้าเลยมรณะทุกข์สูเลยจูบีกูไม่ขันยาอุลาแต่ทุกข์มีสูขันยาได้ดีสาธิสิยขันยาเมสระสิยขันยาเมมรณะสิยขันยาเมเอริทุกข์รีอาลุบายาลุขันยาละขันนากะอาลุลุยาละกันพิลุยาละกันกูปัตุกะอุชุโอ้ปิสุปัญญาเราปัตุอุชุไอ้ยังกันเดียร์นับว่าวิจารณ์นั้นเลชเจ้าพิบานาสุราบุรุปุ่งพอบิดาบินอ๋อแต่มีตันตราเรามาเจ้าจูเล็บตาการุปโอดาบีเอริเจ้าจูรีบมาเนียมยกตมียาเยนีเตียสักคันีปีตัวลูเปียนทวดายทวดายมาตันนี่ตันนี่ลูกเดอลูกเดกูเปียนจีเย่สาธิยาเจ้าหนีมียาเดปายาเจ้าสาธิกาใจเสียละเจ้าเสียละปฏิสัมมุโลทุกข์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 ท
าติสาตุปาติสานัจฉันตาลาขันธาลาขันธาบาติสาตุปาติสานั้นโลโซยินตรุษิเมอายุปุไลบาลูฉันตานัจฉันตาโลไม่เปียวล่ะไม่เปียวครับกันเมยินลูก็ไม่เหมือนผู้ฉันตาเมียนนี่จ้ะนักก็ไม่เหมือนผู้ฉันตาเมียนนี่จ้ะเรลูสู่เรอะยานักสู่เรอะยาบ่พอราเลยขันธาบาติสานยาราทุกข์าติสานအမျိုးမျိုးလှည့်ဟောတာပဲเนาะအဲ့လိုမျိုးမျိုးလှည့်ဟောတော့လူရှိတာမဟုတ်ဘူးခန္ဓာရှိတာတော့နတ်ရှိတာမဟုတ်ဘူးခန္ဓာရှိတာအဲ့ဒီခန္ဓာဒီဒုက္ခသစ္စာလို့ဟောတော့သရောဇင်မြတ်ကလူချမ်းသာကိုအာယုံပြုတယ်နတ်ချမ်းသာကိုအာယုံပြုတယ်လူခန္ဓာကိုမေ့နေတယ်နတ်ခန္ဓာကိုမေ့နေတယ်ရတဲ့ခန္ဓာဒီဒုက္ခသစ္စာလို့ဟောတာကိုမမြင်တာကစီးစိမ်ဥစ္စာတွေခြံရံကြတယ်အဲ့ဒီစီးစိမ်ဥစ္စာသာသမီတွေခြံရံချပြီးတော့ချမ်းသာတယ်လို့ထင်နေသမျှစာတိပြန်ဖြစ်ဦးမယ်စရာတွေပြန်ဖြစ်ဦးမရဏတွေကဲဒီလိုဆိုရင်ဖယားရှင်ကိုတော်မြတ်ကြီးပွင့်ရတဲ့အကြောင်းလေးကိုဟောဒီပရိစ္ဆေသမုပ္ပါဒေသနာတော်မှာသေချာဖွေရှာလိုက်တော့ငါဖယားပွင့်ရတာတခြားကြောင့်မဟုတ်စာတိဒုက္ခရှိလို့စရာဒုက္ခရှိလို့မရဏဒုက္ခရှိလို့ပွင့်နေလို့ဖယားမဟုတ်လားဟုတ်ပါဘူးဒါမြင်ဘုရားကဒီဒုက္ခတွေရှိလို့ပွင့်လာသည်ဒီဒုက္ခတွေကိုကြိုက်တယ်ဆိုပြီးတော့သရောဇင်များအတွေ့လမ်းကြောင်းပြပြီးတော့ကျေနပ်အောင်ချော့ဖို့မဟုတ်ပါဘူးအဲ့ဒါတွေကဒုက္ခအစစ်မှန်တွေဖြစ်တဲ့အတွက်ဇာတိဒုက္ခကလွတ်အောင်ဇရာဒုက္ခကလွတ်အောင်မရဏဒုက္ခကလွတ်အောင်ဇာတိဇရာမရဏတွေပယ်ဖို့အတွက်တရားဟောဖို့ပွင့်လာတာပါလို့ပေးဖို့ဘာတရားဟောမှာပါလိဇာတိပင်နိုင်အောင်ဇရာပင်နိုင်အောင်မရဏပင်နိုင်အောင်ဘာကြောင့်လဲပြီးတော့ဇာတိခန္ဓာဒုက္ခသစ္စာလို့ဟောထားတာကစင်ရဲ့ချင်းအမှန်တရားဇာတိရတဲ့ပုဂ္ဂိုလ်တိုင်းမှာဟောဒီခန္ဓာကြီးကိုရကြတဲ့ကိုကဘုရားရှင်ကိုရောမြတ်ကြီးကတန်ယုတ်ဏနိကေသရဏဘုရားကတန်ယုတ်ပါဠိတော်မှာအာတိဝိသောပမ3လို့ဟောထား32ပုံထဲကိုရောက်ရှိလာကြတဲ့ဟောဒီဇာတိဆိုတဲ့ဒုက္ခတွေရတာမွေးကလေးကရတယ်ကွာတဲ့ပရိသန်နေနေတဲ့ကူကရတယ်အဲ့ဒါဘာကြောင့်ရတယ်လဲမေးတော့မင်းတို့ဇာတိဇာတိဆိုတဲ့ရတဲ့ဒုက္ခတွေဒီမွေးစိုးလေးကောင်လက်ထဲမှာအပ်လိုက်ချာဟောပြီနော်ယနေ့ဒုက္ခတွေကိုမြင်အောင်လို့ဟောပြီနဲ့ဒုက္ခမမြင်ပါဆိုလို့ခန္ဓာဒုက္ခသစ္စာလို့ဟောလိုက်တယ်အေးဟုတ်တယ်ဟုတ်တယ်တောင်လေးပဲနားယောင်ပြီးတော့အိမ်ပြန်ဟုတ်တဲ့ကမှာခန္ဓာပြောက်ပြီးတော့သာသမီယောက်ျားမိန်းမလို့မြင်နေကြတဲ့အတွက်ဇာတိမသိကြဘူး။အဲ့တော့ဒီဇာတိလေးတွေကိုကြောက်เสียရ၊ယွန်เสียရ၊ရှိတ်ထိတ်เสียရကောင်းပါလားဆိုတာသိရအောင်လို့ဘုရားရှင်ကဟောဒီရထားတဲ့အကျိုးပေးခန္ဓာဒီအကျိုးပေးခန္ဓာဇာတိကပဲဆက်ဆံဇရာနဲ့ပဲနေနေမရဏပါပဲလမ်းဆုံးလမ်းဆုံးအဲ့ဒီခန္ဓာရဲ့အကြောင်းကျိုးတွေကိုမင်းတို့နားမလည်သမျှလော့အောင်မကြိုးစားနိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့ကြိုးစားပါစေခြင်းဆိုတဲ့မေတ္တာစေတနာထားပြီးတော့မှဒုက္ခသစ္စာလေးတစ်လုံးကိုမြင်အောင်ဟောလိုက်ပြီးဟောဒီခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းသားရတဲ့ခန္ဓာသမီးရတဲ့ခန္ဓာဇနီးမရတဲ့ဇနီးမရရတဲ့ခန္ဓာအပင်လေးပုံသားတွေရတဲ့ခန္ဓာဘယ်ခန္ဓာပဲရရဘသူလက်တွဲအနှင်းတာလဲမေးရင်မွေစိုးလေးကောင်ပြောလိုက်ပါမွေစိုးလေးကောင်ရရှိထားတဲ့ခန္ဓာသည်အကျိုးပေးခန္ဓာတော့မှန်ပါပါအလုံးသောအတိတိသည်ခန္ဓာမရဘူးလားမရပါဘူးအဲ့ဒီရတဲ့ခန္ဓာသည်ဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားလို့ပြောလိုက်တော့တရားနာကြတဲ့ခိုက်ကြမှာတော့ဤခန္ဓာကဒုက္ခသစ္စာလို့ခေါ်တယ်ဆင်းရဲခြင်းအမှန်တရားလို့ခေါ်တယ်ဘယ်လိုဆင်းရဲတဲ့ဆိုတာကိုမသိမှဆိုလို့ဆင်းရဲပုံတွေပြောရပြန်တယ်မှန်ပါပါအဲ့တော့ဆင်းရဲပုံတွေပြောတော့ခန္ဓာတွေမကြည့်ရဘူးလားမကြည့်ရပါဘူးပရိစ္ဆေသမုပ္ပါဒ်စက်ဝိုင်းမှာကြည့်ရင်တော့အကျိုးပေးခန္ဓာသည်ဒုက္ခသစ္စာဇာတိသည်ဒုက္ခသစ္စာမရဏသည်ဒုက္ခသစ္စာစရာသည်ဒုက္ခသစ္စာမရဏသည်ဒုက္ခသစ္စာအဲ့ဒါလို့ဒုက္ခဒုက္ခဒုက္ခလို့ပြောလိုက်ကြောကိုယ်ကနဲ့လိုက်ပြီးတော့နာရင်နာရင်နဲ့ဒုက္ခဒုက္ခရွတ်မိတာပဲတကယ်တမ်းကျတော့စဉ်းရဲပါတယ်မှန်လိုက်ချာမှာပြောမနေနဲ့ခန္ဓာကတော့ဟိပြပြီဘလို့ပြတယ်ဆိုတာသိစေခြင်းနဲ့အတွက်ဘလို့နှိပ်စက်တယ်ဆိုတာသိစေခြင်းနဲ့အတွက်ဇာတိတွေပင်နိုင်အောင်ဇရာတွေပင်နိုင်အောင်မရဏတွေပင်နိုင်အောင်ဘာကိုသိရမေဒုက္ခကိုသိရမေပါတိရမေဇာတိဒုက္ခမသိရင်ပင်နိုင်မလားမပင်နိုင်ပါဘူးဇရာဒုက္ခမသိရင်မပင်နိုင်ပါဘူးမရဏဒုက္ခမသိရင်မပင်နိုင်ပါဘူးအဲ့ဒီဒုက္ခတွေသိအောင်လို့ဟောဒီဒုက္ခကြီးတွေရဲ့ရထားတဲ့ခန္ဓာနှိမ့်ဆက်မှုတွေကွက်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 မြင်အောင်ဘုရားရှင်ကိုရော
မြတ်ကြီးကမဟာကရုဏာတော်ကလည်းကြည်တော့ကျေဝဲလာတဲ့ဉာဏ်ကြီးနဲ့ဟောလိုက်ကြမင်းတို့ရတဲ့ဇာတိဇရာမရဏဆိုတဲ့ဒုက္ခတွေပေးနေတဲ့ခန္ဓာကြီးသည်တစ်ဆက်ကလေးမှအငြိမနေရအောင်နှိမ့်ဆက်တာကတော့မွေစိုးလေးကောင်လက်ထက်အပ်ထားတာကွာဘယ်ထက်အပ်လိုက်ပါလဲမွေစိုးလေးကောင်လက်ထက်အပ်လိုက်တာအဲ့ဒီမွေတွေသည်အစိတ်နဲ့အမတန်ပြင်းထန်ထက်တဲ့အစိတ်နဲ့တဲ့အစိတ်တွေတိတ်ရှိတယ်အဲ့ဒီအစိတ်တွေပြင်းထန်တဲ့မွေစိုးလေးကောင်လက်ထဲမှာအာလုံသောသူတော်စင်တွေရောက်မနေဘူးလားရောက်ပါပါဘုရားနေ့စဉ်နေ့စဉ်ဒီကန္နာကိုကြီးရေမချိုးပေးဘူးလားချိုးပေးပါဘုရားအဲ့ဒါမွေစိုးလေးကောင်ကိုယူရနေတာရေချိုးပေးတာနော်အစာကောနေ့တိုင်းမစားဘူးလားစားပါဘုရားအဲ့ဒါမွေစိုးလေးကောင်ကိုအစာကျွေးနေတာဘာလို့အစာကျွေးနေတာအနာပေးပြီးတော့မအိပ်ရဘူးလားအိပ်ရပါဘူးအဲ့ဒါမွေစိုးလေးကောင်ကိုသိမ့်နေတာဘာလုပ်နေတာအစာစားတာကမွေစိုးလေးကောင်ကိုကျွေးတာရေချိုးပေးနေတာကမွေစိုးလေးကောင်ကိုနေ့စဉ်ချိုးပေးနေတာနေ့စဉ်နေ့စဉ်အိပ်ရတာကမထရဘူးလားအဲ့ဒါလို့ထတိုင်းထတိုင်းဘသူ့ကိုနှိုးတာမွေစိုးလေးကောင်နိုးပြီးတာလည်းနေ့တိုင်းပဲเนาะကျွေးတာကလည်းနေ့တိုင်းပဲအိတ်ကောင်မအိပ်ရဘူးလားအိပ်ရပါဘူးအိပ်ပေးတာလည်းပဲဝေစိုးလေးကောင်ကိုသိမ့်နေတာဒါမြင်တနေ့တနေ့သတော်စင်များမှာအားရမြန်ရှိသေးလားရှိပါဘူးဘသူတွေနဲ့အလုတ်လုတ်နေတာဝေစိုးဆိုမှတော့ကောင်းမှာမလားကောင်းပါဘူးအဲ့ဒါတော့ယူရပြုစုပြီးတော့နှစ်သိမ့်နေတဲ့ဂျားတွေကဒီအကောင်ကမင်းတို့ကွာတဲ့ကြိုက်ကောင်းတယ်ကြိုက်ပါပဲအဲ့လိုကြိုက်လိုက်ပြီဆိုရင်လင်သောအဆက်ထက်သောအဆိတ်ရှိတဲ့ဒီမွေရဲ့မွေစိုးလက်ချက်ကြောင့်အလုံးသောပုံကိုယ်တွေသည်သေလောက်တဲ့ဆင်းရဲနဲ့ခံရမယ်မှန်ပါဗျာသေပွဲနဲ့ဝင်ရမယ်ကဲတလောက်အစာတွေကျွေးတာတော့မှသူပြမကြိုက်ဘူးလားကြိုက်ပါဗျာဒါလောက်ရေချိုးပြီးတာလည်းမကြိုက်ဘူးလားကြိုက်ပါဗျာနေ့စဉ်ပုံမှန်တိတ်ပြီးတယ်နေ့စဉ်ပုံမှန်နှိုးပြီးတယ်အဲ့ဒါလောက်ယူရပြုစုနေတာကိုမညာမတနာပဲနဲ့ကြည်စံနဲ့ကိညာပုဂ္ဂိုလ်ကိုချော့ပေးတဲ့ပုဂ္ဂိုလ်ကိုပြန်ပြီးတော့သူကဒုက္ခပေးတယ်။အဲ့ဒါဘသူအကြောင်းခန္ဓာအကြောင်းဘသူအကြောင်းလဲ။ရတတ်တဲ့ခန္ဓာသည်ဒုက္ခသစ္စာလို့မဟုတ်လား။ဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်ရတာသည်ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းမှာဒုက္ခဘယ်နှမျိုးတွေ့နေ၃မျိုး။ဘာဒုက္ခတွေ။မွေးကလေးကလည်းပဲမွေစိုးလေးကောင်လက်ထက်အပ်လိုက်တယ်။ဟောဒီဇရာနဲ့နေစဉ်ကာလမှာလည်းမွေစိုးလေးကောင်ကိုယူရနေတယ်။အဲ့ဒီယူရတဲ့ဈာတဲ့ပြုစုတဲ့ဈာတဲ့ကလည်းကြိုက်တက်လို့တည်သွားရတဲ့မရဏနောက်ဆုံးကိုလည်းမရောက်ခဲ့ရဘူးလား။မရောက်ခဲ့ရဘူးလား။ဒါမြင်တနေ့တနေ့ခန္ဓာကိုအလုတ်ကျွေးပြုတ်နေတာကမွေစိုးလေးကောင်ကိုကိုကစောင့်ရှောက်နေတာ။ဘယ်နေ့မှန်ချမ်းသာမလဲ။ချမ်းသာပါဘူး။တနေ့မှမချမ်းသာပါလားဆိုတာအခုဓာတိပြတာနဲ့ပေါ်သွားပြီနော်။ဒါမြင့်မွေစိုးလေးကောင်ဗမာရှိ။အဲ့ဒီခန္ဓာကြီးအလိုလိုရသလား။မဟုတ်ပါဘူး။အလိုလိုမရဘူး။အကြောင်းလုပ်ခဲ့လို့ဟေအဝိဇ္ဇာအုပ်ချုပ်ပြီးကံသင်္ခါရတွေလုပ်တဲ့အတွက်မင်းတို့အားလုံးဒီသားလေးလို့ခေါ်ခေါ်သမီးလေးလို့ခေါ်ခေါ်ဇနီးမလို့ခေါ်ခေါ်ခင်မယောက်ျားလို့ခေါ်ခေါ်ယောက်ျားမိန်းမလို့ခေါ်ခေါ်တဲ့ခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းမှာအားလုံးရဲ့သူတော်စင်များအတွေ့မွေစိုးလေးကောင်လက်ထက်အပ်ထားတယ်လို့ဖခင်ကတိတိကျကျဟောပေးလိုက်ပြီ။အဲ့ဒီဟောပေးလိုက်တဲ့အလုတ်ကိုตาရွယ်လို့မြင်စရာများရှိသေးလား။ရှိပါဘူး။ဒါမြင့်မွေစိုးလေးကောင်နဲ့နေ့စဉ်နေ့စဉ်နေနေရသည်ပထဝီအာဘောဝါယောဒေဇောပြန်ပြောမယ်နော်ပထဝီအာဘောဝါယောဒေဇောဘယ်နှမျိုးအဲ့ဒီ၄မျိုးကိုမွေစိုးလေးကောင်လို့ခေါ်သည်ယနေ့ခန္ဓာကိုယ်ကြီးထဲမှာဓာတ်ကြီး၄ပါးမရှိဘူးလားရှိပါတယ်ဗျာပထဝီဓာတ်ရှိတယ်အာဘောဓာတ်ရှိတယ်ဝါယောဓာတ်ရှိတယ်ဒေဇောဓာတ်ရှိတယ်မရှိဘူးလားရှိပါအဲ့ဒီရှိတဲ့ဓာတ်ကြီး၄ပါးသည်ကိညာပုဂ္ဂိုလ်ကိုအမြဲတမ်းပြုစုယူရနေတဲ့မထင်တဲ့နှိပ်စက်နေသည်နှိပ်စက်တက်လို့ဘာသစ္စာမမေ့နဲ့နော်နှိပ်စက်တက်လို့ဘာသစ္စာဘ
ာယလို့နှိပ်စက်မှာခန္ဓာယလို့နှိပ်စက်မှာခန္ဓာယတဲ့ပုဂ္ဂိုလ်တိုင်းဘသူလက်ထက်အဝေဇိုးလေးကောင်ကတကောင်တကောင်တကောင်ကိုကြည့်လိုက်မယ်ဆိုရင်ဟောဒီကိညာပုဂ္ဂိုလ်ကိုအကောင်တိုင်းအကောင်တိုင်းကရရဆက်ဆက်ကြိုက်တယ်နှိပ်စက်နေတဲ့အတွက်ရစရာမရှိအောင်ဒုက္ခဆင်းရဲတက်တက်ခံနေရလို့ဗာသစ္စာဆင်းရဲခြင်းအမှန်တရားလို့ခန္ဓာအကြောင်းပြောပြီနော်ဘာကိုပေးစီခြင်းလို့ဇာတိပေးစီခြင်းလို့ဇရာပေးစီခြင်းလို့မရဏပေးစီခြင်းလို့ဇာတိဇရာမရဏဆိုတာအကျိုးတရားဟောဒီရတဲ့ခန္ဓာကလည်းအကျိုးတရားဒါမြင့်ခန္ဓာအကျိုးတရားကြီးဟာဤသာယာစရာမရှိတော့အောင်ကိုဒုက္ခသစ္စာလို့ဒီလောက်လေးပြောပင်နေသဘောပေါက်ဉာဏ်ရောက်တဲ့ပုဂ္ဂိုလ်ကမြင်လွယ်ထင်လွယ်ပင်နေသဘောမပေါက်ဉာဏ်မြောက်တဲ့ပုဂ္ဂိုလ်တွေမမြင်မှဆိုလို့မဟာကရုဏာတော်ကြီးစွာနဲ့ဖယားရှင်ကိုတော်မြတ်ကြီးဟာအမတန်ကိုကြည်ညိုစရာကောင်းလောက်အောင်လို့တတဝါတွေပေါ်မှာမေတ္တာချပြီးရထားတဲ့ခန္ဓာနဲ့မပြောကြနဲ့အဲ့ဒီခန္ဓာကိုယ်ကြီးကအမြဲတည်းစံနှိပ်စက်နေတာမဟုတ်လို့ကြောက်စရာလန့်စရာထိတ်စရာဒီဒုက္ခတွေကိုမြင်အောင်လို့မင်းတို့ကြည့်ကြပါတဲ့ဒီတိုင်းပြောရင်မမြင်မှဆိုလို့ဝေဆိုးလေးကောင်လက်ထဲမှာမင်းတို့အကြိုက်ခံနေရတယ်မဟုတ်ဘူးလားဟုတ်ပါပါသမီးခန္ဓာ၅ပါးကိုသရောစင်မြတ်ကရရှိထားတယ်အဲ့ဒီရရှိထားတဲ့ခန္ဓာ၅ပါးကိုဓာတ်ကြီး၄ပါးနဲ့ပြောလိုက်တဲ့အခါကျတော့မွေဆိုး၄កောင်လို့သတ်မှတ်လိုက်တော့ပထဝီရဲ့အာဘောရဲ့က32ကောထာတကိုပုံဖော်တယ်ပထဝီနဲ့အာဘောပြောလိုက်ပါပထဝီနဲ့အာဘောက32မျိုးသော32ကောထာတကိုပုံဖော်ပြီအဲ့ဒီပုံပေါ်ထားတဲ့အတွင်းမှာရှိနေတဲ့ဝါယောဓာတ်တေဇောဓာတ်အဲ့ဒီဝါယောဓာတ်တေဇောဓာတ်မှာဝါယောဓာတ်က6မျိုးတေဇောဓာတ်က4မျိုးဒီက10မျိုးရယ်32မျိုးရယ်ပေါင်းလိုက်ရင်42မျိုးအဲ့ဒီ42မျိုးသည်မွေဆိုးလေးကောင်ကြီးရဲ့အုပ်စုပထဝီမွေအုပ်စုကအကောင်20အမျိုး20အာဘောပုစုက12ကောင်ဝါယောပုစုက6ကောင်တေဇောပုစုက4ကောင်အာလုံးဘဏကောင်42ကောင်သာသမိရတဲ့ခန္ဓာနဲ့ဘဏကောင်ကိုင်42ကောင်မွေးကင်းတာကလေးနဲ့ဘဏကောင်ကိုင်အမိဝန်တွင်နဲ့မှာပရိသန်နေနေတဲ့အကောင်လေးတွေလည်းကြောက်စရာကောင်းနေတာကိုပြောတာနော်အဲ့ဒီ42កောင်သောအကောင်လေးတွေအကောင်လေးတွေကတခြားမဟုတ်ဘူးမွေဆိုးတွေဒါမြင်ဆိုးလာတဲ့မွေဆိုတော့ကိုယ့်ကိုပြပြပြနှိပ်စက်တော့မှာအချိန်တိုင်းအချိန်တိုင်းမှာနှိပ်စက်တက်လို့ခြင်းရာပုံပုံမှာလိတ်နေအောင်မခံရဘူးလားအဲ့ဒါတော့42កောင်နဲ့အတူနေရမှာတော့တက်တာစရာရှိသေးလားမရှိပါဘူးရစရာတက်တာစရာ30ကလေးမှမမြင်ရလို့ခန္ဓာရဲ့အကြောင်းကိုသိစေခြင်းရင်ခရကဟောလိုက်ပြီးဗာသစ္စာဟာဒုက္ခသစ္စာကိုတလောက်ပြဟောနေတာဘာပယ်စီခြင်းလို့သာတိပယ်စီခြင်းလို့ဇာတိပယ်စီခြင်းလို့ဇရာပယ်စီခြင်းလို့မရဏပယ်စီခြင်းလို့ဘုရားရှင်ကိုယ်တော်မြတ်ကြီးပွင့်ရတာဒီဘာရှိလို့သာတိပယ်စီခြင်းလို့ဇရာပယ်စီခြင်းလို့မရဏပယ်စီခြင်းလို့တဆင်ကပြောတာမဟုတ်ဘူးဘုရားရှင်ကိုတော်တိုင်ဟောပြီးတဲ့တရားငါဘုရားပွင့်ရတာဒီဇာတိရှိလို့ဇရာရှိလို့မရဏရှိလို့ပွင့်ရပါတယ်ချက်သားတို့တဲ့အဲ့ဒီဇာတိပဲဖို့ဇရာပဲဖို့မရဏပဲဖို့ငါဘုရားတရားဟောရတယ်အဲ့ဒီတရားတွေပဲဖို့အတွက်ကလက်ရှိခန္ဓာရဲ့အကြောင်းကိုသိအောင်ဒုက္ခသစ္စာလို့မြင်မှာဒါမြင်ဒုက္ခသစ္စာကိုမဟောဘူးလားဟောပါဘူးဒုက္ခသစ္စာကိုဟောတဲ့နေရာမှာအနှဲငယ်လေးမြတာယာပွင့်မရှိချမ်းသာတွင်မြူမြမပါပုံလေးကိုအခုမွေဆိုး42កောင်နှိမ့်ဆက်ပုံနဲ့ပြောဆိုတော့မိမိတို့ရဲ့တန်တမာဇပင်မွေညင်ခြေသက်လက်သက်တွားအယီအသာအကျော်အယုရိုးတွင်ချင်းစီအညုနှလုံးအသက်အမြင်အဖြစ်အဆုံးဥမဘူသိအစာသည့်အစာဟောင်းအုံနောင်အဲ့ဒီ20ကပထဝီမွေပထဝီမွေကဘယ်လောက်20ပါတခြားအကြောင်းပြောနေတာလားခန္ဓာအကြောင်းပြောနေတာလားဘုသူခန္ဓာကိုယ်ခန္ဓာကိုဉဏ်ဆိုင်ပါခန္ဓာအကြောင်းပြောနေတယ်
เอริขันธ์อาจารย์กูเตชาติบุด้วยอายุปุญเนาะดีขันธ์กูจีก็อเนกเงินเมียตายาวยไม่สิฉันตาราญูเมียมาบาซินเยตะเตขันธ์ยะเรดุขะติสสาจีกูมิโนไม่ติจาโลไจเตไจเตโซปิรมาสาติไม่ตื่นอ๋อสระไม่ตื่นอ๋อมรณะไม่ตื่นอ๋ออภัพพันตะยะณียะเรด้วยพะยาป่วนยะบีเอริพะยาริป่วนยะดาติดีดุขะริสิโลดีดุขะริก็ลึกอ๋องาพะยาเตยฮ้อเรโซปิพะยาก็ไม่ฮ้อไปหูล่ะดังนั้นไอ้ฌาติสรามรณะเปจินเยขันธทุกข์มีอังโลอกุပြောလိုက်တော့မိမိတို့ဇပင်နဲ့ပတ်သက်တဲ့နှိမ့်ဆက်မှုတွေမရှိဘူးလားရှိပါတယ်ခင်ဗျာခေါင်းပေါ်မှာရှိနေတဲ့ဇပင်အဲ့ဒီဇပင်လေးတွေဒီပင်ကိုယ့်ရဲ့တန်တန်မှာဒီဇပင်တွေကြောင့်တို့သွားလို့ကျွတ်သွားလို့အဲ့ဒီဇပင်လေးတွေကအမျိုးမျိုးကိုယ့်ရဲ့ခေါင်းတစ်ခုလုံးကိုအညီနဲ့နေဖုံးလွှမ်းပြီးတော့မှခေါင်းကြီးတစ်ခုလုံးသူများနာကိုမကတ်နိုင်အောင်အဲ့ဒါလောက်အထိနှိမ့်ဆက်နှိမ့်ဆက်ခဲ့ဟောဒီဇပင်အမျိုးမျိုးနှိမ့်ဆက်နေတာနော်ဒီဇပင်လေးကပျော့ပျောက်ပြီးတော့သူများချီးမွမ်းအောင်လို့ကိုယ့်ကိုပြနေတယ်လည်းပဲအဲ့ဒီတရားပေါ်မှာနှစ်သက်နေတဲ့လောဘတရားကကိုယ့်ကိုမနှိမ့်ဆက်ဘူးလားနှိမ့်ဆက်ပါဘူးခင်ဗျာကိုယ့်ပုဂ္ဂိုလ်ကိုနှိမ့်ဆက်နေတာနော်အဲ့ဒီဇပင်လေးကျွတ်ကျပြန်တော့လည်းပဲကိုယ့်ရဲ့တဏ္ဍာမှာတောကမဖြစ်ပြန်ဘူးလားဖြစ်ပါဘူးဇပင်နဲ့ပတ်သက်လို့ဖြစ်လာတဲ့တရားတွေမြန်ကြည်စမ်းနဲ့ရင်ထဲမှာတစ်ချက်မှငြိမ့်နေမရှိဘူးငြိမ့်နေလို့ထင်တယ်ပျော်တယ်လို့ထင်တော့လည်းလောဘကနှိမ့်စက်တာပဲမှန်ကောမှန်ရဲ့လားအဲ့ဒါဆိုရင်ဘယ်မွေအကြိုက်ခံရတာပထဝီမွေဘယ်မွေပါလိမ့်ကိုယ့်ရဲ့မွေးကြီးနေနဲ့ပတ်သက်လို့လည်းပဲယနေ့သတော်စင်များဟောဒီခန္ဓာကိုယ်တွေမှာဇပင်နဲ့ပတ်သက်လို့မွေးကြီးနဲ့ပတ်သက်လို့ခြေသက်နဲ့သက်နဲ့ပတ်သက်လို့အမျိုးမျိုးသောခြေဆွဲငုတ်ဓာတ်တွေလက်ဆွဲငုတ်ဓာတ်တွေနှိမ့်ဆက်မခံရဘူးလားခြေသက်လက်သက်စီလိုကြီးတွေဝင်ပြီးတော့ကိုယ့်ရဲ့တန်တန်မှာယောဂါစုတွေကြာရောက်ကြမရှိဘူးလားရှိပါတယ်အဲ့ဒီခြေသက်လက်သက်တွေအကြောင်းပြုပြီးတော့သောကပိဋိဝါတွေဖြစ်တာအဲ့ဒီခြေသက်လက်သက်တွေကြီးပြီးတော့လောဘဒေါသတွေနှိမ့်ဆက်တာမရှိဘူးလားရှိပါတယ်ဒါမြင့်ရင်ဒီမွေကလည်းပဲအလွတ်ပေးလားကြိုက်သလားကြိုက်ပါဘူးဒါမွေတော့သာသမီကအလွတ်ပေးလားမပေးပါဘူးမိမိတို့ကအလွတ်ပေးလားမပေးပါဘူးအလွတ်မပေးအောင်နှိမ့်ဆက်ကြိုက်နေတာကတဏှီတည်းလားနေတိုင်းလားနေတိုင်းပါဘူးအချိန်မဆိုင်ကြိုက်နေတာပါအားပါဒါကြောင့်မလို့ချမ်းသာမြူမြမပါဆင်းရဲတက်တက်မလို့ခန္ဓာပါတစ္ဆာဒုက္ခတစ္ဆာပါအကြောင်းလို့ရင်ဒီအကျိုးပဲရမှာနော်ကြိုက်တဲ့ကံတွေကိုလွတ်ပါတဲ့အဲ့ဒီအကျိုးကလွဲလို့မရဘူးတဲ့မရဘူးဒါကြောင့်မလို့ဒုက္ခကြီးလာတဲ့ဒီခန္ဓာကိုယ်ကြီးကိုသင်တို့သိအောင်ကြည့်ကြ။အဲ့ဒါဆိုရင်ဇာတိပဲဖို့ဇရာပဲဖို့မရဏပဲဖို့ဖြစ်နိုင်တယ်။ဇာတိဇရာမရဏတွေကိုပယ်နိုင်ဖို့တွေခန္ဓာဒုက္ခမှမသိရင်ရမလား။မရပါဘူး။ကဲခုမှကဇပင်မွေးခြင်းခြေသက်လက်သက်သွားအရေသွားနဲ့ပတ်သက်လို့အရေနဲ့ပတ်သက်လို့အရေပြာယောဂါတွေအရေကပတ်သက်ပြီးရတာတွေကောက်ရလို့လည်းပဲသွေးတန်ရေထွက်ရတာတွေမရှိဘူးလား။မရှိပါဘူး။ตั้วเนี่ยปัดเสร็จแล้วตั้วไก่ตาตั้วนาราออนิยาราดิไม่สิหูล่ะใช่ครับอะตุไก่ตาเหรอมวยครับปัทวีมวยไก่นี่ดาเบมวยไก่นี่ดาเนี่ยครับไอ้นี่เราไก่นี่ในญาติเอกนี่ตูก็ตัตตาเมมาไม่จําได้กูอ้อเหลก็ออกเปลี่ยนมีวายอมวยไก่เปลี่ยนมีเนาะบามวยไก่ออกมาเนี่ยมิมี่รู้ใบออกแล้วไม่ออกอยากหูล่ะอ๋อมิมิเยตันตมะออกลีดิสันสันပြီးတော့มาอ๋อကိုယ့်ရဲ့တန်တမအချင်းနေပြန်ပြီးတော့မနေတတ်မနေတတ်နဲ့ပြုတ်သလိုအန်သလိုတွေအထက်ဆန္ဒကိုမရှိဘူးလားမရှိပါဘူးအောက်ကိုဟိလေမလေလို့ဆိုပြီးတော့အခံရခဲ့တဲ့နှိမ့်ဆက်မှုတွေကိုမခံရဘူးလားမခံပါဘူးအဲ့ဒါတွေကဘသူကြိုက်တာဝါရောဝေကြိုက်တာဘာမွေးကြောက်တာဝါရောဝန်ထဲမှာရှိတဲ့လေတွေကလည်းကိုယ့်ကိုဟိမညီမြတဲ့အတွက်ကြောင့်မလို့အခံရခဲ့အောင်နှိမ့်ဆက်တာကိုမရှိဘူးလားမရှိပါဘူးဩဒီဘက်ကကိုဘောကကြိုက်တဲ့အနေထားလေးကိုပြန်ကြည့်တော့လည်းပဲပထဝီငွေကကြိုက်လို့မှမဆုံးသေးဘူးဟောဝါယောကနှိမ့်ဆက်ပြန်ပြီဒီကြားထဲမှာဟေးကိုယ့်ရဲ့တန်တန်ထဲမှာနှွေးနှွေးလေးရှိနေတဲ့ပူနေတဲ့အပူလေးမရှိဘူးလားရှိပါတယ်အဲ့ဒီအပူကနေတစ်ဖြစ်ပြင်းနဲ့ချစ်ချစ်တော့ပူလာတဲ့အပူကမရှိဘူးလားရှိပါတယ်စာလောင်မုတ်သိမ့်လို့ခံရတဲ့အပူကမရှိဘူးလားရှိပါတယ်အဲ့ဒီအပူလေးမျိုးစုံကိုယ့်ကိုနှိမ့်ဆက်နေတာဒီတေဇောငွေကြိုက်တာဗာမွေတို့တေဇောငွေပါဗျာတေဇောငွေကြိုက်နေတာတမ်းမြင်ရင်တေဇောမွေကလည်းအလူရဲ့ကြိုက်တယ်။ဝါရောမွေကလည်းအလူရဲ့ကြိုက်တယ်။ပထဝီမွေကလည်းအလွန်မပေးဘူး။မပေးပါဘူး။မှန်ရဲ့လား။အချောကမတက်ဘူးလား။တက်ပါပါ
อจริตเจโลต้องโลเตโลเลยโอ้กูมากันจีไรยาระตัวไรยาระเอลโลอจริตจะได้จะได้จริตทุเรนทุเรนอจริตสวยได้สวยได้ประตูไก่ประตูเวงเวงไก่ซาประตูไก่ท่านี้เอลโลโจสวยดีเลยจ้าเดี๋ยวมาห่อที่แม่กันนี่พี่รอสังเกตสังเกตเนี่ยลีลีก้ากูดูดิทุกพ่อพี่รอมาพิวเพื่อตัวเดียวไปจังลีพี่เดียวจะบอกดีกว่ามาเจอมือละที่จ้าเดี๋ยวมาพี่นาพี่รอมากูดีที่เจ้าพวกเราเนี่ยมาขันยาวละประตูที่วันไก่นี่ละวิสุทธิวันไก่นี่ละเนี่ยแต่ตาเสียไม่สิ้นเลยละพอแต่คราวนี้จ้าเราเดี๋ยวจะยูตัวเราไม่สิ้นละแต่โชคดีมั้ยตุ้ยหลงลงไม่สิ้นละแต่โชคดีมั้ยสีมาตัวไหนลงสีตัวไหนมันเราสีหลงลงไม่สิ้นละอาบอกวิกาเนี่ยไก่ยังมีแต่โชคดีแต่เลดี้จ้าลงข้าเลยยาระเดี๋ยวยินเนี่ยมาเนี่ยมะกาวเลี้ยงมาเนี่ยนาลาบีประตูไก่เปลี่ยนดูอัลลุบีเหรออัลลุบก็ไม่บีบูแต่ช่วยดีมั้ยโอ้นายีดีก็อยู่เย่บีโรมากู้เย่ตันเนี่ยมันนักเอาหนีไปโลอัตเตอร์ชุดไม่ยาระนายีดีช่วยบีโรมาเอร์โลเอ็บบีโรนาซีเดตบอรีเน่กูกูนี่เสกขยาระก็ไม่ใช่หรอไอ้ดานีก็เนี่ยประตูไก่ลุล่ะမွေဇိုးတွေရှိနေတာနော်ဒါကြောင့်မလို့ဟောဒီပတ်ချဝေမွေကဇပင်မွေချင်းခြေသက်တဲ့တွားရင်အသာအကျော်အယူအယူတွေနားတယ်မရှိဘူးလားရှိပါဘူးအသာအည်ကျော်အယူရိုးရင်းချင်းစီအညုတ်နှလုံးရောကဖြစ်တာကမရှိဘူးလားရှိပါဘူးနှလုံးအောင်းလို့ကမရှိဘူးလားရှိပါဘူးဘယ်မွေကိုက်လို့ဒီလောက်အော်နေရတာမွေကိုက်လို့အော်နေတာမှန်ကောမှန်ရဲ့လားအဲ့ဒီမွေတွေကြိုက်တာဘာရလို့အလိုလိုရတာလားဟုတ်ပါဘူးအကြောင်းကဘာနဲ့ပါလုတ်ခဲလို့ဝိပဿနာနဲ့ပါလာတာအဲ့ဒီအကြောင်းတရားလို့ရင်ဟောဒီအကျိုးပေးဒုက္ခတွေခံလို့မဆုံးတော့ဘူးမှန်ပါဘူးဒါကြောင့်မလို့ဇာတိကိုပယ်နိုင်အောင်စရာကိုပယ်နိုင်အောင်မရဏပယ်နိုင်အောင်ဖျားဖွင့်ခဲ့ရတာမှန်ကောမှန်ရဲ့လားမှန်ပါဘူးဒါမြင်ဘုရားရှင်ကိုတော်မြတ်ကြီးဖွင့်လာတာဒီအလကားဖွင့်တာမဟုတ်ပါဘူးဒုက္ခတွေရှိလို့ပွင့်ရတဲ့ဒုက္ခတွေပယ်နိုင်အောင်လမ်းပြခြင်းလို့ပွင့်လာတာအခုလည်းပဲလမ်းမပြဘူးလားပြပါဘူးအဲအလမ်းပြတော့ကိုသားကိုသမီးလေးတွေလည်းပဲတနေ့တနေ့ဝေဆိုးတွေနဲ့နေရလို့ချမ်းသာတာမရှိကိုလည်းပဲဝေဆိုးတွေနဲ့နေရလို့တက်တာစရာတစ်ခွက်မှမရှိအဲ့ဒီမရှိတဲ့ဘဝသည်သားဘဝလည်းပျော်စရာမကောင်းဘူးသမီးဘဝလည်းပျော်စရာမကောင်းဘူးကိုရတာတဲ့ဘဝကပျော်စရာကောင်းလားအဲ့ဒီပျော်စရာမကောင်းတဲ့ဘဝကြီးရနေတဲ့ဘဝဆိုးကိုမြင်အောင်ဒုက္ခသစ္စာတွေတစ်လုံးမြင်အောင်ကြည့်ကြလို့ဖခင်ကဟောပြလိုက်ပြီ။ဘာကိုမြင်အောင်ကြည့်ခိုင်းဒုက္ခသစ္စာလေးကိုမြင်အောင်ကြည့်ပါဆင်းရဲခြင်းမန္တရားကိုမြင်အောင်ကြည့်ပါလို့ဟောပြလိုက်တော့မိမိတို့ကကြည့်လိုက်ပါတယ်။အော်ငါရဲ့တန်တန်မှာကြောက်စရာကောင်းလောက်အောင်ကိုပတ္တဝီဆိုတဲ့မြွေထဲမှာသဘင်မွေရင်ခြေသက်လက်သက်သွားအေးအသာအကျော်အယုရိုးတွင်ခြင်းစီအညို့နှလုံးအသက်အမြေအဖြင်းအဆုပ်ဥမဥသိင်းစသည်စာဟောင်းဥနောက်ဆိုတဲ့အခု20သည်ပထဝီမွေလို့မပြောဘူးလားပြောပါဘူးခင်ဗျာအစာပေါက်တော့ကဒုက္ခမရဘူးလားမရပါဘူးဥအတက်ပေါက်တော့လည်းဒုက္ခမရဘူးလားမရပါဘူးအစာနာလို့ကဒုက္ခမရဘူးလားမရပါဘူးအော်အသေးနဲ့ပတ်သက်တဲ့ယောဂမျိုးစုံနဲ့နှိမ့်ဆက်မနှိမ့်ဆက်နှိမ့်ဆက်ပါဘုရားတစ်ခုလုံးကြည့်လိုက်စမ်းမွတ်မွတ်ကျဲအောင်လို့ပထဝီမွေအကောင်20ကလည်းအလူရဲ့ကြိုက်တာပဲမှန်ပါပါဘုရားဘုသူမြန်ညာလေမညာပါဘူးဘုရားနေ့စဉ်သူ့ကိုအစာမကြွေးဘူးလားမကြွေးပါဘူးနေ့စဉ်ယူရပြီးတော့ရေမချိုးပေးဘူးလားမချိုးပါဘူးအနာပေးတဲ့အနေနဲ့ကောအိပ်ပခိုင်းဘူးလားမချိုးပါဘူးပြီးရင်အချိန်မမှန်နှုတ်မပေးဘူးလားနှုတ်ပါဘူးဒီလောက်တောင်မှပြုစုယူရတဲ့ဈာတဲ့ကဟောဒီအကောင်20ကရောစင်မြရဲ့ကျေးဇူးတော်မသိပါဘူးမှန်ပါပါဗျာရဲ့ရဲ့ဆက်ဆက်ကိုပြန်မကြိုက်ဘူးလားကြိုက်လားကြိုက်ပါဗျာကြိုက်နေလို့နေတိုင်းနေတိုင်းអော်နေရတယ်နေတိုင်းနေတိုင်းအငြိမ်မနေရဘူးကဲအငြိမ်မနေရတာဘယ်កောင်းနေကြိုက်လို့ဝေរីကြိုက်လို့ရှင်းသွားပြီနော်မှန်ပါပါဗျာတက္ကံထပ်ပြီးတော့ကြည့်လိုက်အာဘောမွေတဲချီတလိပြီသွေးချွေးစီကဲမြည့်ရီစီကြီးနှတ်တရွေအစေဂျင်ငယ်12កောင်သူတို့ကလည်းကိုယ့်ကိုအလွတ်ပေးလားမပေးပါဘူးချွေးမထွက်တော့လည်းအာဘောဝင်ကြိုက်ခံရတာချွေးထွက်လွန်မြန်တော့လည်းပဲကိုယ့်မှာမူးမိုက်သွားအောင်ကြိုက်ခံရပြန်ချွေးမထွက်တော့ကောင်းလားမကောင်းပါဘူးချွေးထွက်လွန်သွားတော့ကောင်းလားမကောင်းပါဘူးတတော်ဒုက္ခပေးတဲ့အကောင်လေနော်အဲ့ဒီအကောင်ကိုလည်းသူတော်စင်များနေ့စဉ်မွန်းမံပြီးတော့အစာမကျွေးဘူးလားမကျွေးပါဘူး
ဒီလေချူပြီးတဲ့ပုံမှန်လေးအိတ်စီတဲ့ပုံမှန်လေးနှုတ်ပြပါရဲ့သားနဲ့ဒီကောင်ကလည်းကိုယ့်ကိုကြည်စမ်းမညာမတာပြန်ခိုက်တယ်မှန်ကောမှန်ရဲ့လားအဲ့ဒါတွေတွေမကပါဘူးဟောဒီမှာဟုတ်တင်ကမဝါယောအတော်ကမဝါယောအောက်ဆုံးတဲ့လေးဟုတ်တင်ကမဝါယောအထက်ဆန်တဲ့လေးမမြတ်တလို့လည်းပဲဒုက္ခတွေများခဲ့ရတယ်ဟုတ်ကောဟုတ်ရဲ့လားကောစီတရားဝါယောကုဋ္ဌတရားဝါယောမိမိတို့ဥတွင်မှာလျှောက်တဲ့လေဝန်းတွင်မှာလျှောက်တဲ့လေဆိုပြီးတော့လေဒီလေတွေမမြတ်လို့လည်းပဲကိုယ့်ရဲ့တန်တမ်းမှာလူလိမ်အောင်ခံရတာကလည်းမသက်တာပါနောက်တကအင်္ဂမင်္ဂနုဒ္ဓရီဝါယောအဲ့ဒီအင်္ဂမင်္ဂနုဒ္ဓရီဝါယောဆိုတာအဲကိုယ်ငါကြည့်ငယ်မှာလျှောက်နေတဲ့လေသူတို့မမြတ်ကြရင်လည်းလေဖြတ်လို့ကိုယ့်ရောကာယနဲ့ခြေလေးတွေကလက်လေးတွေကကိုယ်တစ်ချမ်းသီတဲ့အချိန်တောင်မှအကိုက်ခံရချက်မပြင်းဘူးလားပြင်းလားသူတို့တွေကိုလည်းပုံမှန်လေးမြတ်တာအောင်ရေချိုးပေးပါတယ်။ဟောအေးတဲ့ချိန်မှာရေနည်းလေးတွေတော့ချိုးပေးလိုက်ပေးတယ်။ပူတဲ့ချိန်ကမှလည်းအေးအောင်လို့ကိုကဟောအေယာကုန်းလေးတွေပန်ကားလေးတွေဆင်ပေးထားတယ်။ဒါလောက်စိန်ကြအောင်ထားတာတော့မှသူတို့ကကိုယ့်ကိုရဲ့ရဲ့ဆက်ဆက်ပြန်မကိုက်ဘူးလား။ကိုက်ပါဘူး။အဲဒါလောက်ကိုက်တဲ့မွေတွေနဲ့နေသင့်မနေသင့်။နေသင့်ပါဘူး။မနေသင့်ဘူး။မနေသင့်ဘူးဆိုတာကအခုဒုက္ခသရုပ်လေးပေါ်ပြောတဲ့ကံမှဟုတ်လိုက်တာမှန်လိုက်တာနေကိုမနေသင့်ဘူးခန္ဓာနဲ့ဆက်တဲ့ဒုက္ခတွေကြီးတယ်။အဲ့ဒီအကျိုးတရားဒုက္ခတွေကိုငါမလိုချင်တော့ဘူးလို့ချက်ချင်းဖြစ်ပင်နဲ့အိမ်ပြန်ရောက်တဲ့အခါကျတော့မွေလို့မမြင်တော့ဘူးမြင်သေးလားမမြင်တော့ဘူးကဲမမြင်တော့ခန္ဓာအဖြစ်ကိုမတွေ့တဲ့အတွက်ကြောင့်မလို့နောက်တခါဒီသားဒီသမီးနဲ့နေခြင်းပါလေနေခြင်းတော့ဇာတိပြန်မရဘူးလားပြန်ရပါဘူးစရာပြန်ရပါဘူးမရဏပြန်ရပါဘူးဒီဒုက္ခတွေရှိလို့ဘယ်သူပွင်ဖရာပွင့်ရပါဘူးဖရာကစရာဇာတိကိုဘာလို့ခိုင်းပြန်ရပါဘူးစရာကိုမရဏကိုပယ်ခိုင်းတာကဘာသစ္စာမို့လို့ဒုက္ခသစ္စာမို့လားတခြားရလို့လားခန္ဓာရလို့လားခန္ဓာရတဲ့ဒုက္ခမတက်တာပါလားဆိုတာအခုမွေစိုးတွေကနှိမ့်ဆက်ပုံပြနေပြီနော်မိမိတို့ရဲ့တန်တမတန်တပနာတေဇောပူနွေးယုံလောင်တဲ့မိအခုခန္ဓာကိုယ်လေးနှွေးတွေးဖြစ်နေတာပေါ့နော်စေတနာတေဇောဆိုတာကမိမိရဲ့တန်တမပြန်ကြည့်လိုက်ပါဟောဒီခန္ဓာကိုယ်ကြီးကိုအိုးအောင်ကိုလောင်ပလိုက်တယ်တဟတေဇောဆိုရင်လည်းပဲအပူချိန်တွေကိုတက်လိုက်တာတရတရလေးတရငါတရချောက်အဲ့ဒီလောက်ထိပူအောင်လောင်လို့ရေခဲတွေအုပ်ရတာလည်းတက်တာလားတက်တာပါပါစကတေဇောဆိုရင်လည်းဝမ်းမိမှာအစာရီကြည်ချက်အောင်လို့သူကပူလောင်နေပင်တယ်ကဲစာလောင်တဲ့အခါမှာလည်းသူမနှိမ့်ဆက်ဘူးလားနှိမ့်ဆက်ပါလားအစာကိုမချိန်နှဲတော့အောင်ကိုလည်းဒုက္ခပြီးတဲ့အခါမှာကတိကောက်မနေဘူးလားနှိမ့်ပါတယ်အဲ့ဒါတွေဘသူကြိုက်နေတာအာမွေစိုးလေးကောင်ဘသူမှအလုံးမပေးဘူးနော်တကုံလုံးမှပွေနောက်ပြီးတော့ကြိုက်နေတာကတေဇောက၄កောင်ဝါယောက6កောင်အာဘောက12កောင်ပထဝီကအကောင်20 42កောင်ဘုံမှကျင်းနေပြီမှန်ပါဗျာကဲတကုံလုံးမှမရှိဘူးလားရှိပါသေးပါဗျာမွေကင်းသားကလေးတော်လွတ်သနာလွတ်ပါဗျာအဲ့ဒါတော့ဝေစိုးအန္တရာယ်နေရတယ်ဟောဒီဘဝကြီးပျော်စရာကောင်းလားကောင်းပါဗျာဇာတိရရင်မွေစိုးလက်ထဲရောက်မယ်ရောက်ဇရာရရင်မွေစိုးလက်ထဲမှာနေရမယ်မရဏကလည်းမွေစိုးလေးကောင်ကက်တက်လို့သေရမယ်မှန်ရဲ့လားအဲ့ဒါကြောင့်လို့ဘုရားရှင်ကဇာတိလွတ်အောင်ဇရာလွတ်အောင်မရဏလွတ်အောင်လို့တရားဟောပြရတယ်ဒါလို့ဆိုရင်သရောစင်မြတ်ကအခုဒုက္ခမသိသွားဘူးလားသိသွားပါဘူးကဲဒုက္ခတွေသိသွားတဲ့အတွက်ကြောင့်မို့အဲ့ဒီဒုက္ခကြီးနဲ့မနေချင်တော့ဘူးဟေးဇာတိတွေလွတ်အောင်ဇရာတွေလွတ်အောင်မရဏတွေလွတ်အောင်ငါတို့ကိုဘုရားကဟောတယ်လုံးမယ်လို့ဆုံးဖြတ်ချက်တော်ချလိုက်ပါပြီအဲ့ဒီခန္ဓာဒီအပေါ်မှာဒုက္ခဒုက္ခလို့မြင်ရင်ခင်ရမှာလားမခင်ရမှာခင်တဲ့တဏှာကိုပယ်ရမှာအဲ့တော့ကိုကအိမ်ပြန်ရောက်သွားတဲ့အခါကျတော့ကိုကမခင်ဘူးလားခင်လားခန္ဓာဘွားတွေကိုမတွေ့ဘူးလားတွေ့လားခန္ဓာဘွားတွေအနှိမ့်ဆက်ခံရလို့ဗာသစ္စာကိုယ်ခန္ဓာနဲ့နှိမ့်ဆက်တာတစ်ဆက်ကလေးမှတာယာပွဲမရှိအငြိမ်းမနေရအောင်ခံရတာလဲဗာသစ္စာကြိုက်เสียနည်းနည်းလေးများရှိတာတပါးသူခန္ဓာနဲ့မရှိဘူးကိုယ်ခန္ဓာနဲ့မရှိဘူးအဲ့ဒီမရှိလို့မြန်ပယ်နိုင်ရင်ဇာတိလွတ်မယ်ဇရာလွတ်မယ်မရဏလွတ်မယ်အခုတော့ဇာတိတွေပြန်ပြီးတော့ရနေတာဇရာတွေပြန်ရနေတာမရဏတွေပြန်ရနေတာဘုရားရှင်ကိုတော်မြတ်ကြီးကချစ်သားတို့တဲ့အဲ့ဒီဇာတိဒုက္ခသရဒုက္ခမရဏဒုက္ခရှိလို့ငါဘုရားဖွင့်နေဒီဇာတိဇရာမရဏဆိုတဲ့ဒုက္ခဒီသ
เตนโจมะเปไนนากะบ้าจองเลยซูยิงยากะดอทาโมหะดีเตยา3บาโกมะเปไนยินสาติยะเมสรายะเมมรณะยะเมเปลี่ยนเยอะบาสาติยะเมสรายะအဲ့ဒီဇာတိဇရမရဏဆိုတဲ့ဟောဒီခန္ဓာတွေသည်တခြားသစ္စာလားဒုက္ခသစ္စာလားဒုက္ခသစ္စာလို့ဟောနေပါတယ်မွေးစိုးလေးကောင်ကြိုက်တယ်ကွာကြိုက်ချက်သိပ်ပြင်းပါတယ်အဲ့ဒါတော့ပြောပြင်ပြောညာတော်လေယနေ့သတော်စင်များကပြန်ပြန်ပြီးတော့ကိုယ့်ကိုယ်ကိုကြည့်တော့လေမွေးစိုးလေးကောင်အဖြစ်နဲ့မတွေ့တော့ဒီကိုယ်ကိုယ်လေးပဲတတ်မဲ့ခင်တွေတဲ့ຢာကတဏယော့လားတိုးလားတိုးပါပါကိုရထားတဲ့ဘဝကိုတင့်တောင့်တင့်တယ်သူများနဲ့တန်းတူမနေနိုင်ရင်ကျေနပ်လားမကျေနပ်ဘူးလားမကျေနပ်တော့ဒေါသလာပြီကိုယ်ခန္ဓာကိုတွေ့တာမှုကမယက်မနားနဲ့တိုးပွားရင်ຢာကလာပြီဟောဒီခန္ဓာတွေကိုဒုက္ခသစ္စာနှိမ့်ဆက်တယ်လို့အမျိုးမျိုးဘလောက်ပဲပြပြအမှန်ကိုမသိတာကအိစ္ဆာဒါမြင်ຢာကတွေတိုးရင်ဒေါသတွေတိုးရင်မောဟတွေတိုးရင်အဲ့ဒီຢာကโทสะโมหะကိုမပယ်နိုင်သမျှဘာရမေဇာတိယမေစရာယမေမရဏယမေဒါမြင့်ဇာတိစရာမရဏကအကျိုးဇာတိစရာမရဏကအကျိုးအကျိုးဒုက္ခသည်အကြောင်းကင်းပြီးရပါမလားမရပါဘူးဇာတိစရာမရဏဘာကြောင့်မသိမ့်တလဲမေးရင်သူ့မှာအကြောင်းရှိတယ်ဘာအကြောင်းလဲပြီးတော့ຢາກາດໍຊາໂມຫາပြောໄລပါຢາກາດໍຊາໂມຫາຢາກາດໍຊາໂມຫາຊິຍິນຊາຕິສະຣະມະລະນະເປລຸບໍ່ຢາກໂຕອັນເດພະຍາຈິນກູໂລມຍາຈີກາຊາຕິສະຣະມະລະນະຊິໂລປွင့်ເດລຸອະຈູດຍາອະນີເນຕໍໂຊຍມຍາພະຍາປွင့်ຢາແດຕະບໍນີ້ກູປ ્યો ຊວາບີດາມິພະຍາປွင့်ຢາແດຕະບໍກູຊາຕິສະຣະມະລະນະຊິໂລລຸປ ્યો ໄລດໍဇာတိဇရာမရဏဘသူကြောင့်ရှိတယ်မေးရင်ราคะโทสะโมหะအခုခန္ဓာကိုအပြစ်တွေပြနေတာကຢာကတွေရော့အောင်ကိုရတာတဲ့ဘဝစီပင်ဩငါတို့ကစိတ်ပြက်လက်ပြက်နဲ့တာယာပွဲမရှိတဲ့အရာတွေကိုတာယာတတ်မဲ့ပြီးတော့မှကိုဘဝကိုမကျေနပ်နေတဲ့ဒေါသတရားတွေကိုပါအောင်အမှန်ကိုမမြင်တဲ့မောဟတရားတွေရဲ့အမိုက်တို့ကြီးကိုထွေပေါက်ပြီးတော့ဝိဇ္ဇာဉာဏ်လေးနဲ့ကောင်းစွာမြင်အောင်ဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကဒုက္ခသစ္စာကိုပြပြအောင်မဟောပေဘူးလားဟောပေပါဘူးဒုက္ခသစ္စာကိုတကယ်သိရင်ຢာကယော့မယ်ဒေါသယော့မယ်မောဟယော့မယ်ကဲသတော်စင်များတရားတွေကိုမနာရဘူးလားနာရပါဘူးတရားတွေကိုအချိန်ချိန်ထက်ထက်နာရတယ်စကံပွေရရှိတယ်နာရတယ်နေရနေရအနဲ့နေမှလည်းစကံပွဲတွေအတော်များများကိုမလောက်အောင်ကြိုးစားပြီးဝင်ခဲ့တယ်။အဲ့ဒီဝင်ခဲ့ပြီးတော့ကိုယ်ဟင်ကိုရပြန်တဲ့အခါကျတော့ကိုရှိတဲ့ဥစ္စာပစ္စည်းတွေကိုအယော့ခံလာတိုးအောင်ကြိုးစားလာ။အမှန်တိုင်းဖြေပါ။တိုးအောင်ကြိုးစားတဲ့ဆိုကြဲကောကိုယ့်ရဲ့တန်တန်မှာပြန်ကြည့်လိုက်ဟောဒီခန္ဓာကိုယ်ကိုလည်းမတွေ့ဘူးလားတွေ့လား။သူတစ်ပါးနှိမ့်နာကိုမကြိုက်ဘူးနော်။သူတို့ဘာတဲ့နေကြတဲ့ဖြစ်ကိုကိုကမကြိုက်ဘူးဟောဒီခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့သူများတဲ့သားခြင်းနဲ့သူများတဲ့မောကြွားခြင်းနဲ့အဲ့ဒါကိုကကိုယ်ခန္ဓာကိုယ်ခင်တဲ့တဏှာယော့လားတိုးလားတိုးပါဘူးကိုဖြစ်ခြင်းတိုင်းမဖြစ်ရင်လည်းပဲဟောဒီမကျေနပ်ဘူးကယော့လားတိုးလားတိုးပါဘူးတရားနာတာတိုးဖို့လားယော့ဖို့လားတိုးပါဘူးကဲနာပြီးပြီပြန်တော့ဟောယော့လားတိုးလားအမှန်ကတော့ယော့ရမှာတိုးပါဘူးဒါပေမဲ့အိမ်ပြန်ရောက်တဲ့အခါမှာယော့လားတိုးလားရောက်ကြိုးစားပါမယ်ဘုရားဆိုတာကတော့ဖြေကြတာပေါ့နော်တကယ်တမ်းကြည့်လိုက်ကြမှာအဲ့ဒီဟာတွေဘာကြောင့်မရော့တလဲဒုက္ခမသိလို့မလို့တဲ့တော့ဒုက္ခမသိလို့ခန္ဓာဘာသစ္စာဒုက္ခဘာသစ္စာမှန်ကောမမှန်ဘူးလားမှန်ပါဘူးမွေစိုးလေးကောင်ကလည်းကြကြနနာကြိုက်ချာမှာမောမောကျဲအောင်နှိမ့်ဆက်နေတာဒါက42ကောင်နဲ့အကြိုက်ခံရဖို့ရထားတဲ့ခန္ဓာ5ပါးသည်ရူပခန္ဓာဝိရဏခန္ဓာသင်ညေခန္ဓာလိုခန္ဓာဘယ်နှပါးရှိ5ပါးဘယ်နှပါးရှိလဲ5ပါးဒါမြင်ရူပခန္ဓာဝိရဏခန္ဓာသင်ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာ5ပါးဆိုတဲ့အဲ့ဒီခန္ဓာ5ပါးသည်သူတတ္တမ5ယောက်မင်းတို့ကိုတတ်နေတယ်ဘုရားကဟောပြန်ပြီ5ပါးဘာတွေကိုယော့သိခြင်းတော့ຢາກາດໍທາໂມຫະ
ดีเดียวก็ไม่เป็นนายสาธิไม่เป็นนายมูสรามไม่เป็นนายมูมรณะไม่เป็นนายมูดีอาจูเดียดีก็ไม่เป็นนายนะอาจารย์ไม่เป็นนายลูกอาจารย์เดียไม่ตั้งใจลูกบ่เนาะอาจารย์เนี่ยอาจูกะตะชาลาปริศมุปันละอาจารย์เดียดีลูกแกลูกอาจูเดียไม่ยากอุล่ะนอกถ้าอาจารย์นี่ลูกยังอาจูยากมาละยากอุมาละอาจารย์กะตมุริยาอโจกะทุกข์กะอาจารย์กะตมุริยาอโจกะทุกข์กะนี่โหลเลยแก่ล่ะเอ้อถ้าจังโหลหอดิทุกข์ฤติเตยอ๋อโหลอาจารย์ตมุริยาฤติโกเป็นไหนอ๋อโหลเลสิอโจทุกข์โกมิ้นโหมีอ๋อจิจาโหลพยากะฮ้อปิดาพยากะโดดะโมหะสุเดอาจารย์ตยาฤติอ่ะนิสินนิสินตูณีเดอะกุเปียวเปลี่ยนบิมวยโซเลกะโมมะจิอ๋อไก่ฤติเตยทุกข์โกมิ้นโหมะเมียนมิ้นโหเยกิ้งหยาขันธา5บาโกอเมรันยะละเดรูปะขันธาผ่องเปลี่ยนได้เตยาเวทนะขันธาขันธาได้เตยาติญญะขันธามัตตะได้เตยาติงคาระขันธาปิปิสุตระได้เตยาวิญญาณะขันธาติตัดเตยาโลเอริเตยา5บาติกิ้งหยาปุคคุมีตุมะสุมะยะถาหุราเอริยะถาเดหอริขันธา5บาติอโจเตยาบาเรโตอโจเตยาเอริอโจเตยาขันธา5บาติยะถาเดมิมิโรอาโลบาเนเนียเล่นบิยิလူတသမား9ရောက်တဲ့နေရတယ်ဘယ်သူနဲ့နေရလူတသမား9ရောက်တဲ့နေရတယ်ရူပခန္ဓာပူအောင်လောင်ပြီးတတ်တယ်အေးအောင်လမ်းပြီးတတ်တယ်မိမိတို့ကိုဟေးသွေးတွေတိုးပြီးတော့လည်းတတ်တယ်လေတွေဖြတ်ပြီးတော့လည်းတတ်တယ်ပုံနောက်သွေးကြောပြတ်ပြီးတော့လည်းတတ်တယ်အစာရင်ပေါက်ပြီးတော့လည်းတတ်တယ်ဦးတက်ပေါက်ပြီးတော့လည်းတတ်တယ်မျိုးမျိုးမတတ်ဘူးလားဘယ်သူကသရူပခန္ဓာဘယ်သူကသမွေနဲ့ပြောတော့ငါတော့ပထဝီမွေလို့ပြောခဲ့တယ်နော်အခုတက်ကလူသတ္တမနဲ့ပြောတော့ရူပခန္ဓာသည်လူသတ္တမရူပခန္ဓာသည်လူသတ္တမကဲနေ့စဉ်နေ့စဉ်လူသတ္တမနဲ့နေမှတော့ပြောစရာရှိလားမရှိပါဘူးချမ်းသာဖို့အရေးပေါ်တွေးကြည့်စမ်းမှနည်းနည်းလေးတော့ရှိသလားမရှိပါဘူးအမြဲတမ်းနတ်နေရမယ်စိုးရိမ်နေရမယ်ကြောက်ကြနေရမယ်လူသတ္တမနဲ့နေရင်ငါဘရော့တတ်မလဲငါဘရော့တတ်မလဲနဲ့ကြောက်ကြပူပန်ရတဲ့စိုးရိမ်မှုမရှိနိုင်ဘူးလားရှိနိုင်လားရှိနိုင်ပါဘူးအဲ့လိုဆိုရင်ကြောက်ကြနေရတာဒီတနေတည်းလားနေတိုင်းလားနေတိုင်းပါဘာကဲနေတိုင်းနေတိုင်းရှိနေရတဲ့သိစေခံနေရတာဒီဘသူလက်ထဲရှိလို့လူသတ္တမလက်ထဲရှိလို့ဒါမြင့်ရူပခန္ဓာဒီလူသတ္တမဟုတ်ပါဘူးဘသူနဲ့နေရလူသတ္တမနဲ့ပါမိမိတို့လေလေးအောင်နေရင်ဘသူနဲ့နေရလူသတ္တမနဲ့ပါသွားရီကြိုက်နေရင်လူသတ္တမနဲ့ပါဟောရူပခန္ဓာတတ်နေတာကိုဟုတ်ပါရူပခန္ဓာကလည်းပဲတွေ့ရနေရမှာတော်စင်များကိုအလင်မပေးဘူးအဲ့ဒီတော့တတ်တယ်နော်ဟုတ်ပါဘူး။အဲ့ရူပခန္ဓာကတတ်တယ်လို့ဝေဒနာခန္ဓာကညာလာကြည့်တော့လည်းပဲဝမ်းသာအောင်လုပ်နေတာတတ်နေတာဝမ်းနေအောင်လုပ်နေတာဝမ်းသာလုံးလုံးမသေးကြဘူးလားဝမ်းနေလုံးလုံးကမသေးကြဘူးလားအဲ့ဒါလို့ဝမ်းသာအောင်လုပ်ပြီးတတ်တာဝမ်းနေအောင်လုပ်ပြီးတတ်တာဘယ်သူတတ်သမားဝေဒနာခန္ဓာပြောလိုက်ပါသမီးဝိရณะခန္ဓာဒီကိုယ်ကိုတတ်ပြီးတော့နှိမ့်ဆက်တာမို့လို့ဗာတစ္ဆာဘာတစ္ဆာဟောစင်ရဲ့ချင်းအမှန်တရားတစ်လုံးကိုသိရင်လူချင်းမှုရော့မယ်မှန်ရဲ့လားမှန်ပါဘူးယာကတရားတွေမရော့တာကဘာမသိလို့စင်ရဲ့တဲ့ဘာမသိလို့အခုစင်ရဲ့တာသိအောင်မဟုတ်လားဟောပေးနေတာဘုရားရှင်ကိုယ်တော်မြတ်ကြီးကဟိုဘက်ကလက်ဟောဒီဘက်ကလက်ဟောတဲ့တရားတွေကိုအမြန်ဆုံးဒီဇာတိဇရမရဏဒုက္ခတွေကလွတ်စေခြင်းနဲ့မေတ္တာမကြည်ဘူးလားကြည်လားကြည်ပါဘူးအဲ့ဒါလေးတွေကိုအာရုံပြုရင်ဘုရားရဲ့ကြည်ညိုစရာတွေဟာကြက်သိမ်းမွေးခြင်းတွေတကူလုံးဖိတ်ဖိတ်တုံထအောင်လို့ကိုကြည်ညိုသင့်တယ်နော်ဘုရားရှင်ရဲ့အပေါ်မှာကြည်ညိုလေးကြိုးစားဖို့တရားတရားတွေအားကောင်းလေယနေ့တော်စင်မြတ်မှာကြက်သိမ်းမွေးခြင်းတော့ထဖို့မပေါ်ဘူးနော်ဘုရားငါတို့ဘုံမှာပြစ်တာကြည်လိုက်ကြဘုရားငါတို့ဘုံမှာဟေးတကယ့်ကိုလွတ်လန်းကျွလန်းနေကိုရစေခြင်းလိုက်ကြဒုက္ခသစ္စာတွေကိုသိအောင်လို့အမျိုးမျိုးတက်ပတ်ပြီးဟောနေလိုက်တာတကယ်ဘုရားရဲ့ဉာဏ်တော်ကြီးကြီးလိုက်တာဘုရားရဲ့ကောင်းတော်ကြီးကြီးလိုက်တာဘုရားသည်တကယ်ကိုပဲဟေးကျေးဇူးရှင်မာလာအလုံးကိုပဲကျေးဇူးကြီးလိုက်တာဆိုပြီးတော့အာရဝင့်တာနဲ့နှစ်သိမ့်ပီတိတွေကိုတကုံလုံးပြန့်ရင်တရားတရားကလွတ်အောင်ကြိုးစားမယ်လွတ်အောင်ကြိုးစားမယ်ဖြစ်လာမှာပဲနော်အဲ့ဒါဆိုရင်ကိုယ့်ရဲ့တဏ္ဍမှာຢာကတွေရောတော့မယ်ဒေါသတွေရောတော့မယ်မောဟအမောင်တိုက်ကြတဲ့ကလွတ်တော့မယ်ဓာရီမလွတ်လို့ဒုက္ခရောက်နေတာဟုတ်ကောဟုတ်ရဲ့လားဝေဒနာခန္ဓာကလည်းမိတ်ဆွေလားလူသတ္တမလားလူသတ္တမပါဘူး။သင်ညေခန္ဓာအမှတ်သားတွေတွဲပြီးတော့အစာမလို့အတောက်မလို့သိရတာကောမရှိဘူးလား။ရှိပါတယ်ဗျာ။အဲ့ဒါလို့အစာမပြီးသိရတာစေတောက်မပြီးသိရတာအတွားမပြီးသိရတာသင်ညေခန္ဓာတတ်တာ
သင်္ခါရခန္ဓာကြတော့တော်စင်မြတ်ကိုနေ့စဉ်နေ့စဉ်ခန့်လိုက်တာပင်မန်းတော့မနာနဲ့ဟုတ်ရတရားရှိရင်မင်းလှုပ်ဆန်းမခိုင်းဘူးလားခိုင်းပါဘူးအဲ့တော့သူကခိုင်းလို့လုံလိုက်ရတာသေပွဲဝင်တိတိုင်အောင်ရက်သလားမရပါဘူးအလုံးမပြည့်အောင်ခိုင်းတတ်တာကသင်္ခါရခန္ဓာအလုံးမပြည့်အောင်ခိုင်းတတ်တာကသင်္ခါရခန္ဓာကဲအဲ့ဒါလို့နှိမ့်ဆက်တတ်တဲ့အတွက်ကြောင့်မလို့ဒဇယ်ကလေးမှအငိမ့်မနေရအောင်ချမ်းသာတဲ့အတွင်ကိုမြူမြမတွေ့ရတဲ့အတွက်ကြောင့်မလို့စင်းရက်တက်တဲ့ပုံပေါ်သွားရင်ဗာသစ္စာခန္ဓာတစ်ပါးချင်းလက်ကြည့်နော်ဘယ်ခန္ဓာများတွေ့ကြရှိတော့ဝိညာဉ်နဲ့ခန္ဓာတိတက်တဲ့စိတ်ကလည်းသတော်စင်များမှမွန့်ကြလာရင်မခံနိုင်တော့ဘူးထွက်ပေါက်ရှာပြီ။ဟုတ်ပါဘူး။အော်ငါတင်းတို့နဲ့နေရတာကိုစိတ်သိင်းရလိုက်တာကွာ။သိရတာမှအေးသေးတယ်ဆိုပြီးနှီးမျိုးစုံနဲ့ကိုယ့်ကိုယ်ကိုတတ်သိကြတာဝိညာဉ်နဲ့ခန္ဓာတတ်တာ။ဒါကြောင့်လူတ္တမဗနယ။အာမေန်။ဗမကိန်းနေလား။လူတ္တမ၅ရောက်နဲ့နေရလို့လေကိုယ်တန်တန်ကြီးဒဇယ်ကလေးမှပြောစရာမရှိပါဘူး။မွေစိုးလေးကောင်ကတကယ့်ကိုယူရနေကြတဲ့ကကိုယ့်ကိုပြင်းပြင်းထန်ထန်ကြိုက်ကျဲသေအောင်ကြိုက်တယ်ညှင်းဆဲမှုတွေမခံရဘူးလားမခံရပါဘူးတက်တာစရာရှိလားမရှိပါဘူးဗျာဒါလောက်တောင်အနှိမ့်ဆက်ခံနေရတာဒါလောက်တောင်လူသားသမားတွေရဲ့အန္တရာယ်ထဲမှာကိုကနေ့စဉ်နေ့စဉ်ကြာရောက်နေတာဘာရလို့ခံရတာမခံရပါဘူးဒါကြောင့်ခန္ဓာပါတိစ္ဆာဒါလောက်သိအောင်ဟောပြနေပင်နဲ့ဒုက္ခတော့ကွာငါတို့သိပါပြီမြင်ပါပြီအိမ်ပြန်ရောက်တော့ဒုက္ခမြင်လာပျောက်သွားပြန်လာဒါဆိုရင်ຢာကမပယ်နိုင်ပါဒေါသမပယ်နိုင်ပါမောဟပယ်နိုင်ပါမလားမပယ်နိုင်ရင်ဘာမပယ်နိုင်ဘူးဖြေကြနော်ဇာတိမပယ်နိုင်ဘူးဇရာမပယ်နိုင်ဘူးမရဏမပယ်နိုင်ဘူးအော်ဘာကြောင့်မြန်ဖယားရှင်ကပယ်ခိုင်းလဲမေးရင်ဇာတိဇရာမရဏဘာတစ္ဆာစင်ရဲ့တက်တက်မို့လို့ပယ်ခိုင်းတာအဲ့ဒီစင်ရဲ့တက်တက်မို့လို့ပယ်ခိုင်းတဲ့တရားတွေကိုအခုစင်ရဲ့တက်တက်ကြီးပဲပြနေပါပြီမြင်ကောမမြင်လာဘူးလားမြင်ပါဘူးအလုံးတော်ဖြစ်ပေါ်နေတဲ့သတ္တဝါတွေအလုံးမှာအနှိမ့်ဆက်ခံတက်တက်နဲ့ဖြစ်လာတာဆိုတော့ကြိုက်စရာမြန်ရှိလားမရှိပါဘူးအဒီသဘောတွေသိရင်တဏှာရာကပယ်တော့မယ်ကိုယ်ဘွားကမကျင်နပ်ဘူးဆိုတဲ့ဒေါသတွေနဲ့ပယ်တော့မယ်။ဟောအမောင်တိုက်ကြီးကထွက်ပယ်အတွက်ကြောင့်မလို့အလင်းရောင်လေးတန်းလာရင်မောဟကမပယ်နိုင်ဘူးလား။အဲ့ဒါလို့ပယ်နိုင်ဖို့အတွက်ခန္ဓာအဖြစ်ကြီးကြီးပဲဟောပေးတာ။အဲ့လိုခန္ဓာဖြစ်ကြီးဟောပေးတော့ဩခန္ဓာ၅ပါးအဘိဓမ္မာနိမှာပြတဲ့ခန္ဓာ၅ပါးလည်းကြိုက်စရာမရှိ။ရှိပါဗျာ။တကောင်လုံးတကောင်လုံးကိုပုံတရံနဲ့ပြနေတဲ့အရာမှလည်းမွေစိုးလေးကောင်ကနေရာယူပြီး52ကောင်ခန္ဓာဘွားတွေကကတ်လိုက်တာကလည်းရစရာမရှိ။အဲ့ဒီအဲမှာကြည့်လိုက်အောင်တလာယရဏပါမပါမပါပါဘူးတလာယရဏဆိုတာကိုပြောကြည့်ရအောင်မျက်စိနာနှာခေါင်းလျှာကိုယ်စိတ်ပြန်ပြောပါဦးမျက်စိနာနှာခေါင်းလျှာကိုယ်စိတ်မျက်စိနာနှာခေါင်းလျှာကိုယ်စိတ်ဆိုတဲ့ဒီတရားတွေကိုသေချာအာရုံပြုကြဟိမျက်စိဆိုတဲ့တရားနာဆိုတဲ့တရားနှာခေါင်းဆိုတဲ့တရားလျှာဆိုတဲ့တရားကိုယ်ဆိုတဲ့တရားစိတ်ဆိုတဲ့တရားဒီ6ပါးသောတရားဟာအလုံးရဲ့တဏ္ဍာမှာမရှိဘူးလားရှိပါဘူးအဲ့ဒါလေးကိုကြည်ကြည်ပြီးတော့သတော်စင်များရဲ့တဏ္ဍာမှာအိုးကြည်စမ်းပါဦးမျက်လုံးလေးကနဲ့ပြီးတော့မှတမင်မျက်လုံးလေးလိုသိပ်လှတာပဲဆိုပြီးတော့မျက်လုံးကြည့်ပြီးတော့လဲตาရနေကြတယ်ဟုတ်ပါဘူးနားလေးကလည်းပဲကြည်စမ်းပါဦးနဲ့ဝိုင်းဆက်နေတာပဲကြည့်လို့ကောင်းလိုက်တာဆိုတော့လဲခင်မြန်နေနှာခေါင်းလေးကချုံနေတာပဲဆိုတော့လဲသဘောကျပြန်နေဟုတ်ကောဟုတ်ရဲ့လားအဲ့တော့ဘယ်နေရာမှာပဲဖြစ်ဖြစ်ခန္ဓာကြီးကတော့ကြည့်လိုက်စမ်းပါဆက်ဆုပ်စရာသုံးမကြစရာအမှန်ဒုက္ခသစ္စာတွေကိုအပြစ်ပြပြီးဟောနေပင်နဲ့ကိုကမြင်လိုက်တိုင်းမြင်လိုက်တိုင်းမှာဟောအသားရေလေးကြည့်တော့လဲသဘောကျမျက်လုံးမျက်ကောင်မျက်ပုံးလေးတွေကြည့်ပြီးတော့လဲသဘောကျအဲ့ဒီသဘောကျတဲ့အရာတွေဒီဘယ်နေရာမှာသဘောကျစရာရှိလဲလို့ဘုရားရှင်ကိုတော်မြတ်ကြီးကမရှိပုံကိုအေးတဲ့ချက်သားတို့အဲ့ဒီဓာရ6ပါးတည်းဟူသောမျက်စိနာနာရကိုစိတ်သည်မိမိတို့ရဲ့တန်တံမှာတေချာမြောင်ကြည့်ရင်ယွာပြည့်ကြီးနဲ့တူတယ်။ဘာနဲ့တူတော့ဘာဖြစ်လို့ဒီလောက်ထိအကျယ်ကြီးချက်နေတာလဲမေးရင်ဒုက္ခတစ်လုံးသိစေခြင်းလို့ဒုက္ခမသိလို့ຢာကတွေတူတယ်ဒေါသတွေတူတယ်မောဟတွေတူတယ်ဒုက္ခသစ္စာဒုက္ခသစ္စာနဲ့နာခဲ့ရတာလည်းများပါပြီမြားပင်နဲ့အိမ်ပြန်ရောက်တော့ຢာကယော့လာတိုးလာဒေါသယော့လာတိုးလာ
တချို့တချို့လာပြီးပြောတယ်အရှင်ဘုရားတဲ့အရှင်ဘုရားဒကမာကြီးအိမ်ပြန်လာတော့တရားသာဝင်လာတယ်ဒေါသပိုကြီးတယ်ဘုရားဟောဒေါသရောက်ပါမှာအရှင်ဘုရားတဲ့အရှင်ဘုရားဒကာကုန်းနဲ့တုတ်ပါဦးတရားလေးဝင်ခိုင်းပါဦးသိတ်ဒေါသကြီးလို့ပါဘုရားဆိုတော့ဟောဝင်ခိုင်းနေကဲပြန်သွားတဲ့အခါကျတော့မလျှော့ပြန်ဘူးကဲဘယ်လိုလုပ်မလဲဒုက္ခသစ္စာလို့တော့မဟုတ်လားမိတော့ဟုတ်တယ်မနာရဘူးလားမိတော့လေနာရပါဘူးခန္ဓာထဲမှာလည်းမွေတော့ကြည့်လို့ဒီတိုင်းမတွေ့ဘူးလားတွေ့ပါဘူးတွေ့ရင်တိုးရမှာလားယော့ရမှာလားတိုးပါဘူးအခုပြန်သွားတိုင်းပြန်သွားတိုင်းယော့လားတိုးလားခင်းငါဝါလူသဲစုမကပွင့်ခဲ့တဲ့အဆူဆူသောဖရာတွေမပွင့်ဘူးလားတွေ့ပါဘူးအဲ့ဒီပွင့်ခဲ့တဲ့ဖရာတွေငါတို့ကိုခလုတ်တိုက်ခဲ့ပြီးဘာကြောင့်မကြုံຢາກမပင်နိုင်ດໍທະမပင်နိုင်ໂມຫະမပင်နိုင်ຕັນຕຍະຕິດງົກຜິດລະເອົາອໄຕຂັນໄດ້ຢາບີ້ອဲ့ດີອໄຕຂັນໄດ້ຢາແດດຸກຂະມຍາລະມຍາລະສິນຊານໍຍານີ້ໂຕລະຊິນມຍາດຸກຂະຕະລົງໂກປີ້ປຽນຮໍບໍ່ບໍ່ລ່ວຍລະລ່ວຍບໍ່ອဲ့ດີດຸກຂະຈີ້ທີ່ອະລຸລຸຢາດາລະບໍ່ຢາກຊິຫຍັງຢາແມ່ဒေါသရှိရင်ရပါဘူး။မောဟရှိရင်ရပါဘူး။ယကဒေါသမောဟကအကြောင်းဇာတိဇရာမရဏရတာကအကျိုးအကြောင်းကပရိစ္ဆာအကျိုးကသမုပ္ပါအကြောင်းကျိုးဆက်တော်ပရိစ္ဆာသမုပ္ပါဘာဟောနေတာလဲ။ပရိစ္ဆာသမုပ္ပါဟောပြနေတာအဲ့ဒီအကျိုးဒုက္ခတွေကိုရက်ချင်ရင်အကြောင်းတက်ကြအကြောင်းတွေတက်နေဖို့အတွက်ကလည်းအကျိုးဒုက္ခမြင်အောင်ကြည်အခုပြောပြန်ပြီရွာပြည့်ကြီးနဲ့တူတယ်မိမိတို့ရွာပြည့်ကြီးတစ်ခုကိုရောက်သွားတဲ့အခါမှာအဲ့ဒီရွာထဲမှာလူတွေကလည်းမနေတော့အိုးခွက်ပကံတွေကိုကြည့်လိုက်တဲ့အဲ့ဒီအိမ်ထဲမှာလူတွေကလည်းအချင်းကြီးတယောက်မှမရှိရွာကပြတ်နေပြီကိုအဲ့တဲကိုအိမ်တိုင်ကိုဝင်လိုက်ပါတယ်အဲ့ဒီအိမ်ထဲကိုလိုက်ပြီးတော့ကြည့်တယ်အိုးတွေ့လို့လှမ်းကြည့်လိုက်တယ်အခွန်ကြီးပဲဘာကူမှမတွေ့တော့အောင်ကိုလိုက်ဆံလိုက်ဆံလိုက်တာအိုးခွက်ပကံနေရာအကုန်လုံးအခွန်ကြီးပဲတဲ့ဘာမှမရှိဘူးတဲ့မှန်ပါပါဒါမြင့်ရွာပြက်ဆိုတာဒီအာကိုးစရာတာယာစရာအနှဲငယ်လေးများရှိပါမလားရှိပါပါဘုရား၆ချားစရာကောင်းတယ်နော်မှန်ပါပါအခုလည်းပဲကိုယ့်ရဲ့တန်တန်ဓွာရ၆ပါးရှိတယ်အဲ့ဒီဓွာရ၆ပါးဒီရွာပြက်နဲ့တူတယ်ဒါမြင့်ရွာပြက်နဲ့တူတယ်ဆိုတော့အဲ့ဒီရွာပြက်ကြီးတဲ့ဝင်လိုက်တဲ့အခါမှာအိမ်၆လုံးတွေ့ရပြီအိမ်ဘယ်နှလုံးမှန်ပါပါအိမ်၆လုံးမျက်စိအိမ်ရဲ့နားအိမ်ရဲ့နှာခေါင်းအိမ်ရဲ့လျှာအိမ်ရဲ့ကိုယ်အိမ်ရဲ့စိတ်ဆိုတဲ့အိမ်ရဲ့ဘယ်နှလုံးအဲ့ဒီ၆လုံးသောအိမ်ကိုဝင်လိုက်တဲ့အခါမှာကိုယ့်ရဲ့အိမ်တွေကိုကြည့်လိုက်တဲ့အဲ့ဒီအိမ်တွေကိုဝင်လိုက်တော့မျက်လုံးပေါက်ကိုဝင်လိုက်ပြီဒီမျက်လုံးလေးကိုကြည့်ပြီးတော့မှလှတယ်ချောတယ်လို့ပြောပြီးတော့ຢာကတွေတွန်းနေတာဘယ်နေရာချောလဲလို့ကြည့်လိုက်တော့မျက်လုံးကိုသေးချာလေးကြည့်လိုက်အပေါ်ကအရည်လေးကိုလွှာလိုက်အရည်လေးကိုလွှာပြီးရင်အသားလေးကိုလွှာလိုက်အကျောလေးကိုလွှာလိုက်အသွေးလေးတွေကိုပုံလိုက်ဟောဒီအပေါ်ကမျက်ကြည်လွှာအရည်လေးကိုသာယာရလားချစ်တာလားဒါမှမဟုတ်အကျောလေးလားအသားလေးလားအယိုးလေးလားအသွေးလေးလားတစ်ခုချင်းပြလိုက်တဲ့အခါကျတော့သာယာွယ်ရှိလားရှိပါဘူးအနှစ်သာရဘာတစ်ခုမှမရှိတဲ့အခွန်လေးကြီးပဲမှန်ပါဗျာတာယာပွဲတစ်ခုမှမတွေ့ရအောင်တေးချပြန်အာယုံပြုတော့မှန်ပါဗျာအဲ့တော့မျက်လုံးကိုကြည့်ပြန်တော့လေဒီအိမ်ထဲဝင်ကြည့်တော့လေဘာမှမတွေ့မှန်ပါမတွေ့ဘူးဆိုရင်တာယာပွဲရော့သွားလိမ့်မယ်ရော့သွားမှန်ကောမှန်ရဲ့မှန်ပါဗျာနားတွေကိုကြည့်လိုက်စမ်းမှအဲ့ဒီနားလေးဒီဝိုင်းဆက်လို့လှတယ်ပြောပြောနားကြီးကကန်းလို့တိတ်ပြီးတော့ဟာတာညံကောင်းမယ်လို့ထင်ထင်အဲ့ဒီနာကားကြီးပဲဖြစ်ဖြစ်နာဝိုင်းကြီးပဲဖြစ်ဖြစ်အယိုးလေးတွေအကျော်လေးတွေအသွေးလေးတွေအသားလေးတွေအရည်လေးတွေကိုပုံလိုက်ပုံလိုက်ပုံလိုက်အရည်ကိုချစ်ထားလားအကျော်ကိုချစ်ထားလားအသားကိုချစ်ထားလားဘယ်အရာကိုချစ်တာလဲရှာကြည့်လိုက်တွေ့လားတွေ့ပါဘူးဟောခွန်နေကြီးပဲမှန်ပါပါအိမ်ပြက်ကြီးရွာပြက်ကြီးတွေဝင်လိုက်တဲ့အခါမှာအိုးခုတ်အိုးခွတ်ပကံနေအကောင်လုံးခွန်ကြီးပဲအခုလည်းပဲမျက်လုံးပေါက်အိမ်ဝင်လိုက်တာတာယာပွဲကင်းနေတယ်နာပေါက်ပြင်ဝင်လိုက်တဲ့အခါမှာ ਨੇ သာယာဝယ်ခင်းနေတယ်နှာခေါင်းပေါက်လျှာပေါက်ကိုးပေါက်မနှောပေါက်ဒီတိုင်းပဲတဲ့စိတ်လွာပြီးကြည့်လိုက်စမ်းမှာသာယာဝယ်တစ်ခုမှမရှိတဲ့ရွာပြက်လို့မြင်လိုက်ရင်စိတ်ပြက်စရာကောင်းသွားပြီမှန်ပါဗျာຢာကမယော့နိုင်ဘူးလားယော့နိုင်လားမယော့နိုင်ပါဘူးဗျာဘုရားရှင်ကိုရောမြတ်ကြီးဒီတစ်ခုလုံးကိုအစိတ်စိတ်ပေါ်ပေါ်မွန့်ကျင်ပြီးတော့မှ
အသေးစိတ်လေးဟောပြနေတာဒီဒုက္ခတစ်လုံးသိစေခြင်းလို့ပါမှန်ပါဗျာမှန်ကောမှန်ရလားမှန်ပါဗျာဆက်ဆုပ်စရာသုံးမကြစရာအမှန်ပါသစ္စာဒုက္ခပါဗျာစင်ရဲ့ခြင်းအမှန်ပါသစ္စာဒုက္ခပါဗျာတခြားအကြောင်းလားခန္ဓာအကြောင်းလားခန္ဓာပါဗျာအေးခန္ဓာအကြောင်းကိုပြောလိုက်ပြီးမိမိတို့ကသာယာပွဲလို့ထင်နေရတဲ့ဒွါရ6ပါးမှာဖြစ်နေတဲ့အရာတွေသည်ယွာပြက်တွေကြီးပဲအဲ့ဒီယွာပြက်ကိုမသိတဲ့တွေຢာကတိုးတယ်ဒေါသတိုးတယ်မောဟတိုးတယ်ကဲအခုယွာပြက်လို့ပြောတော့ဩတာယာပွဲမရှိပါလားအိမ်မြောက်တဲ့အခါကျတော့ကိုယ်မျက်လုံးလေးကလည်းနှလိုက်ချာလောက်ပြန်ပြီနှာခေါင်းလေးကလည်းချစ်စရာဒါဆိုຢာကညော့မှလားတိုးမှလားယွာပြက်ကိုပျောက်သွားပြန်ပြီဒါဖရားတွေအဆူဆူပွင့်ခလုတ်တွေတိုက်သွားပြန်ပြီကျွတ်ပါမလားကျွတ်ပါပါဗျာဒီတိုင်းပဲနေမယ်ပေါ့နော်အခုဟောခဲ့တာကတော့မရဘူးလားမရပါလားအေးအဲ့ဒီသဘောလေးတွေကိုသိအောင်လို့ရွာပြည့်နဲ့တူတဲ့အရာပေါ်မှာလဲတာယာပွဲကင်းတယ်ဆိုရင်ယနေ့ຢာကမယော့ဘူးလားယော့မလားယော့ပါဗျာဒါကြောင့်မလို့ຢာကတွေယော့ရင်ဒေါသတွေယော့ရင်မောဟတွေယော့ရင်ဇာတိတွေပယ်နိုင်ဖို့အခွင့်ရှိပြီးဇရာမရဏပယ်နိုင်ဖို့အခွင့်ရှိပြီလို့ဘုရားကမဟုတ်ဘူးလားယော့ပါဗျာဇာတိဒုက္ခဇရာဒုက္ခမရဏဒုက္ခယနေတာဘာရှိလို့အဲ့ဒီခန္ဓာဘာကြောင့်ယလဲမေးရင်ຍາກາດໍດາໂມຫະမເປັນနိုင်ໂຕອັນນີ້ຍາກາດໍດາໂມຫະດີບາຈောက်မເປັນနိုင်ແລ້ວສູດາກູໍນົາຈະໄຂມາເສັດນາອະກູໍອະໄຂງາສິດວ່າແດ່ດ້ວຍຕາດູຕົງໃຫຍ່ຂໍຕໍ່ໄລຈາຍາອອງ